ဝမ်မမီတို့ဒီအောင်ပြင်းအတတိမ့်မန်းနေပြီးရောထုံးလုပ်ထားတဲ့ဒီဖနီကြောင့်များခွန်ရဲ့စီးမှာဆိုရင်မိတော်ကအမရမောင်နေနဲ့တိုးဆောင်ထားရပေါ့နော်အဲ့စီးတွဲလေးကတော့နောက်လ13ရက်နေမှာစပြုတ်နေမှာပါအဲ့စီးတွဲမှာကြတော့မိတော်ကိုပေါ့နော်ဟိုခလေးဆန်နဲ့ပုံစံလေးပေါ့နွယ်စိုးစိုးတက်တဲ့အင်းအောင်ရှင်မတယောက်နေနဲ့ဟိုပေါ့မြင်တွေ့ရမှာပါဟိုပထမဘိုင်းလေးကတော့ကိုယ့်အတွက်သိမ့်မခတ်ဘူးမော်ဒလင်းလှုပ်တဲ့သူတရားပေါ့နော်နောက်အင်းအောင်ကြားသွားတဲ့အချိန်မှာဒီမော်ဒလင်းတော့မလှုပ်တော့ဘူးဒါပေမဲ့ဟိုခလေးတော့မရှိဘူးပေါ့ဒါပေမဲ့သူကအရန်ခလေးဆန်နဲ့ကောင်မလေးတရားပေါ့နော်အင်းရှင်မတယောက်ပေါ့ဟုတ်ကဲ့နောက်ခဲကတော့ရှိတာပေါ့နော်ဟိုဘယ်လိုလဲဆိုတော့ဟိုဒီနောက်ဘိုင်းမှကြတော့လေဟိုခလေးလေးဆန်ရမယ်ပြီးတော့အင်းအောင်ရှင်မတယောက်လည်းဖျက်ရမယ်ဆိုအပြူတယောက်လိုမျိုးလည်းနွယ်ဆူဆူလို့လည်းမရပြန်အောင်အဲ့လိုမျိုးဆိုတော့ပေါ့နော်ကိုယ်နေနဲ့အချိန်ကြာကြီးပေါ့နော်တွေးခဲ့တယ်ပြီးတော့လည်းဒီဖီးအတွက်ကိုမရခင်မှာဒရိုက်တာရောနောက်ဒီ production မရဘူးပေါ့နော်သူတို့ခေါ်ပြီးတော့သူတို့ဖြစ်ချင်တဲ့ပုံစံလေးတွေကိုမိတော့အသေးစိတ်ပြောပြရတယ်ဆိုတော့ကိုကလည်းဒီသူတို့ရှာနေပြီးတော့ဇညွန်းရရတဲ့အချိန်မှာအဆဆုံးပေါ့နော်ဖတ်တယ်ထက်ခါတက်ခါဖတ်ပြီးတော့ကိုရဲ့မျက်လုံးထဲမှာပေါ့နော်ကိုဖြစ်ချင်တဲ့အမှန်အမှန်ကဘယ်လိုပုံစံမျိုးလဲဆိုတာကိုပေါ့နော်စဉ်းစားဖြစ်ပါတယ်ဟုတ်ကဲ့ခုလို့ရတော့ရုပ်ရှင်စကားကြီးတွေရလဲကန်လန်းထားတာရှိရပေါ့နော်ဒါမဲ့ကိုတကယ်လုံးနိုင်တဲ့ character ဟုတ်မဟုတ်ဆိုတာလဲစဉ်းစားရသေးရပေါ့နော်တကယ်ဟိုကိုတို့အရန်ခက်ခဲတဲ့ character ဆိုရင်လဲဒါ production ဘိုင်းကိုလဲအားနာရတဲ့ director တို့ကိုလဲအားနာရမယ်ပေါ့နော်ပြီးတော့ကိုနဲ့တွဲဖက်တုပ်ဆောင်တဲ့သူတွေကိုလဲအားနာရတဲ့အတွက်ကိုတကယ်လုံးနိုင်တဲ့ character ဟုတ်မဟုတ်ဆိုတာစဉ်းစားတော့မှာပဲဟုတ်ကဲ့ဘယ်လို character မျိုးဆိုရင်တော့ခက်ခဲတယ်လို့ထင်လဲအဲဘယ်လို character မျိုးဆိုရင်လဲဆိုတော့ဟိုအញ្ញောင်းကိုအားနဲ့အားနွယ်တဲ့မိန်းကလေးတယောက်ကာရီတာဆိုလို့မိတော့တည်းအရင်ခက်ခဲတယ်လို့တော့ထင်တယ်။ဟိုနောက်တစ်ခုကကြတော့ဟိုကိုဖြစ်ချင်ကိုတယောက်ဆောင်နေတဲ့ကာရီတာကတော့ဘောနော feeling ပုံစံပေါ့ဥမာမခံဘူးလို့ဆိုရင်သူတို့ feeling နာလောက်တယ်အရင်လည်းမိုက်တယ်သူ့ပုံစံဆိုရင်ခမမိုင်နဲ့လမ်းလျှောက်တာအစားပေါ့နော်သူ့ကိုအရင်အားကြတယ်အဲ့လို feeling ဆိုလည်းသူ့လိုခမမိုင်ပုံစံမျိုးကြီးဆိုတော့လောက်ချင်တာပေါ့ကိုကျင်းနာအားရမှုဆိုတော့အများကြီးလိုအပ်သေးတယ်လို့တော့ထင်ပါတယ်ဒါပေမဲ့လည်းပေါ့နော်အရှိမလည်းဒီ free ride တစ်ခုမှကျုံဆောင်ခဲ့ဘူးတဲ့အတွက်အဲ့ဒီကနေလဲကိုအနေနဲ့အများကြီးပေါ့နော်ဟိုကိုပြင်ဆင်တဲ့အရာတွေကိုအကောင်းဆုံးပြင်ဆင်ပြီးတော့ဒီ now series မှာအကောင်းဆုံးကြိုးစားထားတဲ့အတွက်ပေါ့နော်မိတော့အနေနဲ့ဒီ Amara Mount character နဲ့ကန့်ညီမှုရှိမရှိရတော့ဒါပြည့်သက်တရားဝေဖန်ပြရမှာပေါ့အဲပရိသတ်တွေလည်းပေါ့နော်မိသားအနေနဲ့ဒီတေးဆောင်အနေနဲ့ပြောင်းသွားရတဲ့အတွက်ပေါ့နော်ပရိသတ်လည်းအပြည့်အကျုံနဲ့တေးဆောင်တယောက်ဖြစ်အောင်တော့အကောင်းဆုံးကြိုးစားနေပါရဲ့လို့ပြောချင်ပါတယ်ဟုတ်ကဲ့